Dimas kadra dudang ni sembri dah tahun ini samukron final gucci show api ni jadi tenang kalau apa kita mialu biar lecuzu barak mial. Okay, lada bia, now tetiyo koro, artis ya kau mati jawai, tu koro pislawa. Mengelawa, cina nama ya ro pislawa macam mana? Tiga deh semi final maroa, cina thailand jadi macam mana? Memangnya apa? Di cina ye. Dilum yang mu dua kubai ceno cuaca biru yang ni ada dua ceno terus le cium yang agak bau ceno lum yang dua biru kama tanjung jiri ne perit dia ni nama wono dua show dua mama yang dua mau le terus suyen bukan ni yang tu ya bare. Sini pun ni malah tu agangzo tempat dua ni ni lo. ยังจีบอะไรไปเนี่ยมาเลยที่เด็กปูทูจ้าเลยปูบีโจ้จ้าสันเด็ดตีทวินท่าเลยพี่อากูดีเนี่ยตัวยาวชิมเป็นลิ้มเอ๋ลูกยังจีเลยฉันเอากูไปเนี่ยที่อยู่แต่ยาวขึ้นไปเลยที่ไทยลูกจีไม่มีอะไรปริตมยาวเลยฉันเอายามเอจีสุดเดียมาเลยพี่รอฉันเอาต้นเดือนไปเลยลูกอัธรีกูยี่ไปเลยกูเรียมาเลยตั้งเงี้ยจีนี่อารมณ์เลยจีสุดเดียมาเลยคุณลามเอไปเนี่ยมาเลยฉันเอาปูบีรออันนี้มีอะไรพี่อากูดีเนี่ยกางรองพี่อย่างฉันเอาโจ้จ้าท
ကျွန်တော်ရဲ့ရည်ရရှိမျိုးနဲ့သူမျိုးနဲ့သားရဲ့လည်းအားလုံးပဲကျွန်တော်ဗုဒ္ဓင်လေးပေးကြပါအောင်လို့မြတ်တရားခံပြောကြားလိုပါတယ်ခင်ဗျာပြစ်သက်အောင်လို့မင်းသက်နိုင်တော့အောင်ပြင်စလက်ဝိုင်းကဘလို့အစွမ်းနေပြမလဲဆိုတာစောင့်ကြည့်ပြီးအားပေးလိုက်ကြအောင်ဗျာโอเคสิดีแล้วครับอ๋อครับสลัวจิชูอาบีเนี่ยยุติธรรมจีประเทศเนี่ยครับมีมิรุเยไอ้มาดิโลမျိုးလုံးဆောင်တဲ့ပြောက်ွက်မျိုးလိုက်လာပြီးတော့မလုံးဆောင်မှုအนูညွတ်မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုဒီဘက်မရောက်ဒီနေ့ဟုတ်ပါဘယ်နေမောပေါက်ပါပါဦးเนาะโอเคပါကျွန်တော်တော့ပြောလို့ပြောမှမသိအောင်အောက်ကနေကြောက်ရွံ့နေမိပါတယ်ကဲမနေနေလောပြင်းနေပြီလေ ဟီးတယ်တို့ကြိုက်လားချွန်ကြိုက်လားကြိုက်တယ်ဟီးဟီးတယ်ဖောက်ဘူးတကယ်ပါတကယ်ဟိုဘယ်လိုပြောမလဲဒီလုံးဝဘိုက်ကနေဖောက်ထွက်နေရကြီးကိုကြည့်ပြီးဟိုပြကွက်ကသာဟိုပြီးနေရလေကိုကလက်ခုပ်တရမယ်ဆိုတော့မေ့သွားမေ့သွားဆိုအရန်ကြောက်ပြီးတော့မှင်သက်သွားတာပေါ့နော်ဥတီပြောဆိုပဲတကယ်ဟိုပါကြည့်ရလေအကုန်လုံးမှင်သက်ပြီးတော့ဘာပြောလို့ပြောမှန်းတော့မသိလောက်အောင်ဟိုအခုဟိုမောင်လေးရဲ့မျက်လှဲ့အကွက်ကအရန်ကိုပြီးပြင်ပါတယ်လို့တကယ်ကိုပညာရှင်စစ်ပါတယ်လို့ဖော်ထုတ်နေများရပါစေ။ကျေးဇူးတင်ပါတယ်။အေးမွေးရတုံးတက်မှုလည်းဆက်ပြီးတော့ကြားချင်ပါသေးတယ်ဗျ။ဟိုပြေးတက်ယူရောလိုက်မှုတော့ပြောထားတာပေါ့နော်။ဒါပေမဲ့သူ့ကိုဂရင်းပါဆန်ပေးထားတဲ့ဥတီတို့လိုက်လို့စေခြင်းနဲ့သူ့ကိုလုံးနဲ့သူ့ကိုလုံးအဆုံးထိကြ။ဟုတ်တယ်။နှမျိုးလို့ဆိုခြင်းနဲ့ရိုက်တက်ရိုက်စေခြင်းနဲ့
အဲ့လိုမျိုးလည်းထုတ်စေချင်ဟုတ်တယ်အဲ့ဘအပေါ့ကိုတင်သူ့ကိုလုံးထုတ်လိုက်ပါလားမင်းမရချင်းချင်းရှင်ပြတာထားမင်းမရလည်းမလုပ်ပါနဲ့အခုလုပ်မလားကျွန်တော်အေးတိုင်းတောင်းလိုက်မယ်ဒီဟိုဘက်လည်းလှည့်ပတ်ပြီးရန်ဖြစ်လိုက်ဦးမယ်ဒါပေါ့ဒါပေါ့ဒါပေါ့နော်အချင်းချင်းဆိုအဲ့လိုဖြစ်ရချင်းချင်း40%လေး तू အဲ့လိုမျိုးဖြစ်အောင်လုပ်နိုင်မလားလို့ကွန်မေးကြည့်ရတယ်နော်ဘိုက်ကပေါက်ထွက်တယ်ဆိုမှဝင်းသားတနေရနော်ပြေးတိုက်တခြားကြည့်ကြည့်ဘလို့ဘလို့ तू ပြောရလားမင်းမရဟုတ်တယ်ဘလို့ဘလို့ဟုတ်မင်းဘိုက်ကပါကျောပါပါမင်းမရကျောမဟုတ်ဘူးကိုတီကိုအဲ့လိုစမ်းတတ်ချင်တာကိုဖြစ်ပြလိုက်အောင်ဦးတီကကျွန်တော်လည်းမဟုတ်တာကျွန်တော်လေ့ကျင့်ကြည့်ပါမယ်မတ်စိတ်ချမ်းသာဘယ်လေ့ကျင့်ပြီးမလဲဦးတီကတကယ်ကိုအံ့ဩသွားပါတယ်မင်းသက်လည်းမိသွားပါတယ်မကြောက်တတ်ဘူးမလန့်တတ်ဘူးမထိတ်တတ်ဘူးနော်မမို့ပါလေဒါပေမဲ့ဖောက်နေဆိုနည်းနည်းတော့တစ်ချက်လန့်သွားတယ်မင်းကဖောက်နေဆိုလန့်သွားတယ်တစ်ချက်အချိန်တိုင်းရထွက်လာလန့်သွားတော့တောက်နေဆိုတော့ဘာတွေပေါက်ထွက်လာတော့ရုတ်တက်တော့လန့်သွားတာပေါ့နော်အဲ့တော့မြင့်သက်တကယ်မိသွားပါတယ်ပြည့်သက်ပုတ်တင်းနေအများကြီးရပါစေကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကဲကိုမောင်ကြီးဘယ်လိုများထိတ်လန့်ပြီးပါလဲဗျအများကြီးပြောကြမရှိပါဘူးဖြော်ပြသွားတာအဲအောင်ပုတ်ကောင်းပါတယ်ပုတ်တင်းနေအများကြီးရပါစေကျေးဇူးတင်ပါတယ်ခင်ဗျာကဲ Groom Professor ပြီးခဲ့တဲ့ဦးတီကောင်းပါတယ်အုပ်စုစင်ရနေခုချိန်ထိဘာမှပြောစရာမရှိပါဘူးတစ်စင်တစ်ဆက်ပို့ပြီးတော့ထိတ်လန့်အော်ဘွယ်ကောင်းတဲ့မြစ်လက်ထဲမှာတကယ်ကိုပြိတက်ကိုခြောက်ခြားစီတဲ့ဟာတွေပေါ့နော် dangerous ပြောက်ွက်တွေနဲ့ bisle wine အဲဖုန်းနေအများကြီးရပါစေကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပြိတများအားလုံးကိုအော်ထိတ်လန့်မှုအပြည့်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ပြန်ပွင့် bisle wine ကိုမဲပေးခြင်းနဲ့ဆိုရင်တော့ mgd 06လို့ရိုက်ထည့်ပြီးတော့ပေးပို့လို့ရပါတယ်ခင်ဗျာ online ကနေမဲပေးခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/mmgotalent ကနေဝင်ရောက်ပြီးတော့မဲပေးနိုင်ပါတယ်ကိုချိုင်းနေတဲ့ပြန်ပွင့်ဝင်တာဖြစ်ဖို့ဆိုတော့ကကိုလက်ထက်မှာကိုင်းတဲ့ဖုန်းတွေကအရင်ရေးကြည့်ပါတယ်ဖုန်းတွေနေမြန်လေးပေးကြပါခင်ဗျာကျေးဇူးတင်ပါတယ်သိပ်မကြခင်ပါဆိုရင်လည်းဒီနေ့ညအတွက်ဖြော်ပြတင်ဆက်ပေးမယ်အဲ့ဒါဆိုတော့ရဲ့ဖြော်ပြမှုကစတင်တော့မှာဖြစ်ပါတယ်အဲ့တော့မစတင်ခင်မှာပဲမဲပေးဖို့ပရိသတ်များအားလုံးကိုထပ်မဖိတ်ခေါ်ချင်ပါတယ်ဗျာမမလေးကျွန်တော်တို့ခဏလေးနားတဲ့အချိန်လေးကအလားသားမဖြစ်ပါဘူးမဲပေးဖို့အတွက်အဲ့အချိန်လေးကိုလုတ်ပေးတာဖုန်းလေးခုပဲပြေးကြတယ်ပေါ့နော်ကဲဒါဆိုကျွန်တော်ခဏလေးနားပါမယ်ပရိသတ်များစီကိုချက်ချင်းပြန်လာခဲ့ပါမယ်ဗျာ